တရုတ်ဆိုင်မှာဈေးဝယ်နေတဲ့ Big Organ နဲ့အများကြီးတွေ့လို့မထင်မပဲဝတ်သားတို့စားခြင်းစိတ်တွေပေါ်လာတာနဲ့ဝတ်သားတို့ချက်စားဖို့ဆုံးဖြတ်လိုက်တယ်။အဲ့နေရာဆိုင်မှာတော်တော်ဆုံးတယ်ဝက်အသေးလည်းရခဲ့တယ်ဝက်ကြောက်ကက်လည်းရခဲ့တယ်ဝက်ရှာလည်းရခဲ့တယ်ဝက်နှရွက်လည်းရတယ်ပြီးတော့ဥမာကြီးတွေလည်းရခဲ့တယ်ဒါဝယ်ထားတဲ့အသားတွေအကုန်လုံးကိုစားနဲ့ရေနှစ်ထပ်လောက်ဆေးပြီးတော့အရသာနယ်ထားတာအရသာနယ်တဲ့ထဲမှာဘာတွေထည့်လဲဆိုတော့ခရူးစီထည့်တယ်ပဲငံပြာကြီးအချိုးအပြစ်ထည့်တယ်ပြီးတော့ပဲငံပြာကြီးအကျဲထည့်တယ်အမုံနေရဘာအမုံနေထည့်လဲဆိုတော့တရုတ်မဆလာ5 spices powder ထည့်လိုက်တယ်နောက်ပြီးတော့ကြက်သွန်ပြူဂျင်းအရေးညစ်ပြီးတော့အဖက်တွေပါရောပြီးတော့နယ်လိုက်တယ်ဒီလိုသမောင်းနယ်ထားပြီးတော့ကျွန်တော်နာယီဝက်လောက်နှက်ထားလိုက်တယ်ပြီးရင်ကျွန်တော်ချက်မဲ့အိုးထဲမှာကျွန်တော်ထညက်လေးလုံးလောက်ထည့်ပြီးတော့စီထဲမှာထည့်ကျော်လိုက်တယ်ထညက်ထည့်လိုက်တော့အရသာချိုချိုလေးဖြစ်သွားတာပေါ့နော်ပြီးတော့ထညက်ကထွက်တဲ့အရောင်ကလည်းညိုညိုလေးဆိုတော့ဝတ်သားတို့ထိုးအရောင်ပိုလာသွားတာပေါ့ထညက်တွေရေပြောသွားပြီဆိုရင်ခုနကနယ်ထားတဲ့အသားတွေကိုအကုန်ရောထည့်လိုက်ပါမယ်ဒီလိုအိုးနဲ့မချက်ချင်ဘူးဆိုရင်လည်းဟိုလို pressure cooker တို့ instant pot တို့နဲ့ချက်လို့ရတယ်ဒါပေမဲ့အဲ့လိုဟာနဲ့ချက်ရင်တခါကြီးကျတော့အသားတွေကအရန်နူးလွန်သွားတော့ပျော့ပြဲသွားတာတွေဖြစ်တတ်လို့ကျွန်တော်ဒီလိုအိုးနဲ့ပဲ45မိနစ်လောက်စိတ်ရှိရှိနဲ့ချက်ပေးလိုက်တယ်ချက်နေနေ5မိနစ်10မိနစ်ချာတခါအပေါ်အောက်လန်ပေးရတယ်တော်ကြအကျက်မကြီးမှဆိုးလို့ကျွန်တော်ဥမာကြီးကိုအရန်ကြိုက်တယ်ဒါပေမဲ့ဥမာကြီးကကိုယ်တိုင်ဆေးရတာအရန်ဇရာရှုပ်လို့ဆိုင်ရချက်ပြီးသားပဲဝယ်လာခဲ့တယ်ဆိုင်ရချက်ပြီးသားတွေကလည်းတခါကြအနံ့နေပါတယ်လို့ကျွန်တော်အိမ်မှာတသက်ရေနွေးနဲ့ထပ်ပြုတ်တယ်ပြုတ်တဲ့ထဲကိုလည်းပို့ပြီးတော့အနံ့ကောင်းသွားအောင်ကျွန်တော်နန်းစီဆက်စမီဝိုင်းနဲ့ထည့်တယ်ပြီးတော့ဂျင်ဂျာလေးပါရိုက်ပြီးတော့ထည့်လိုက်တယ်အဲ့လိုပြုတ်လိုက်တော့ဥမာကြီးထဲကအစီအများကြီးထွက်လာတယ်တကယ်လို့များမပြုတ်ဘူးဆိုရင်အဲ့ဒါတွေပါစားလိုက်ပြီဆိုရင်ဘိုက်ထဲမှာခဲနေမလားမသိဘူး။ဒါပြုတ်ပြီးတော့အရန်ဝင်နူးညံ့သွားတဲ့ဥမာကြီးတွေပါ။အကြာကြီးမပြောရပါဘူးသူကချက်ပြီးသားဆိုတော့10မိနစ်15မိနစ်လောက်ပြုတ်လိုက်ရင်ရပါပြီ။ဒုတ်ထိုးနဲ့တွဲစားဖို့အတွက်ကျွန်တော်ကြာစံတွေကိုရေစိမ်ထားတယ်။ပြီးတော့မကြော်ခင်မှာကြော်ရတာပိုလွယ်အောင်လို့ကျွန်တော်အရသာတွေပါနေထားတယ်။ဘာတွေထည့်ထားလဲဆိုတော့ QC ထည့်ထားတယ်။ပဲငံပြာကြီးအကျဲထည့်ထားတယ်။ပဲငံပြာကြီးအချိုအပြစ်ထည့်ပြီးတော့နေထားတယ်။အဲ့တော့ခဏနေကြော်တဲ့အခါကျရင်အိုးထဲမှာအရန်ကြီးမွေစရာမလိုတော့ကြာစံကြော်ဖို့အတွက်ကျွန်တော် CO ထဲမှာကြက်သွမ်းမြူနဲ့ငယ်ထည့်ကြော်လိုက်တယ်ကြက်သွမ်းမြူရေနည်းနည်းမွေးလာပြီဆိုရင်ကျွန်တော်မုံလာအုပ်နေထည့်ကြော်တယ်ပြီးရင်ကော်ပီတုပ်ထည့်ကြော်မယ်အရွက်ထဲကိုအရသာဝင်သွားအောင်လို့ကျွန်တော် QC နည်းနည်းထည့်လိုက်တယ်ပို့ပြီးတော့မွေးသွားအောင်လို့ငရုတ်ကောင်းမုံ Black Pepper နည်းနည်းထည့်လိုက်တယ်ဒီအသီးအရွက်တွေကလည်းအစိမ်းစားလို့ရတဲ့ဟာတွေဆိုတော့အကြာကြီးကြော်စရာမလိုပါဘူးနည်းနည်းလေးမွေးပေးလိုက်ရင်ရပါပြီတစ်ဖက်မှာဒုတ်ထိုးချက်နေနေကျွန်တော်အပြိုင်ချက်တာဆိုတော့ဒါချက်တာအစားဆုံးတစ်နာရီလောက်ပဲကြာတယ်ဒုတ်ထိုးအိုးကလည်းတော်တော်ပွက်နေကိုအရသာနေပြီးသားဆိုတော့ကြာစံဟိုပေါ်အောင်မွေပေးလိုက်ရင်ရလေတကယ်လို့ကြာစံကြော်နေနေအရန်6နေရဆိုရင်ခုနဝသားထုတ်ထိုးအိုးတွေကဟင်းရည်နည်းနည်းခက်ပြီးတော့ထည့်ပြီးတော့ကြော်လို့ရတယ်ခုဆိုရင်ဝသားထုတ်ထိုးကတော်တော်လေးအဆင်ပြေနေပြီရောင်ဝါလည်းလုံးဝစားခြင်းစရာအယောင်လေးပဲတရုတ်မဆလာနဲ့ပဲငံပြရဲ့အနံ့လည်းမွေးနေတော့တကယ်ဆိုင်ရဝတ်သားတို့ထိုးအနံ့အတိုင်းပဲအချင်းအတွက်ကျွန်တော်မကြည်သေးမဲ့ကိုကျွန်တော်ရေနွေးပူနဲ့အရေးဖြော်နေတာပါကိုကအချင်းကိုဆက်ဆက်လေးစားခြင်းတော့ကျွန်တော်ကြက်သွန်ပြူနဲ့ငရုတ်သီးစဲကိုဆက်နဲ့ကြိတ်ထားပြီးတော့အချင်းထဲကိုထည့်မှာပါအရေးဖြော်ထားတဲ့မကြည်ရည်တွေကိုလောင်းထည့်လိုက်မယ်ပြီးတော့ဆော့အရသာနဲ့ပိုတူသွားအောင်လို့ကျွန်တော်စီရာချာဆော့ဒါမှမဟုတ်ချီလီဆော့ညစ်ပြီးတော့ထည့်လိုက်တယ်အချိုတက်လေးနည်းနည်းပါသွားအောင်လို့ကျွန်တော်တကြားတစ်စုံလောက်ထည့်လိုက်တယ်။အရသာမီးကြည့်ပြီးတော့လိုအပ်တဲ့ဆိုရင်စားထည့်ခြင်းလည်းထည့်လို့ရပါတယ်။အသားတွေကအကုန်ကျက်သွားပြီဆိုတော့ကျွန်တော်မီးပိတ်လိုက်ပြီ။မီးပိတ်လိုက်တဲ့ချိန်ကျမှကျွန်တော်ခုနကပြုတ်ထားတဲ့ဥပါကြီးတွေကိုအရသာဝင်သွားအောင်လို့ဒီအိုးထဲကိုရောပြီးတော့ထည့်လိုက်မယ်။ဒါဆိုရင်45မိနစ်လောက်တည်ထားတဲ့ဝက်သားထုတ်ထိုးအိုးကြီးရပါပြီ။ဒါဆိုရင်ဝက်ကလီစာတွေရောကြာစံတွေရောအားလုံးဈေးဝယ်တာပေါင်းလိုက်ပြီဆိုရင်ဒေါ်လာ50ဘိုးလောက်ရှိတာပေါ့။တစ်ခါတလေမှလှုပ်ရှားဖြစ်တာဆိုတော့လောဘတွေအရင်ကြီးပြီးတော့ဝင်းဝင်းနဲ့အခုလိုအများကြီးဖြစ်သွားတာဒီမှာတုတ်ထိုးလဲရပြီဝက်ကကြာစံကြောလဲအဆင်သင့်မယ်အဲ့တော့မစားခင်အသားတွေကိုစိုင်းလို့ဒါလေးနဲ့လီးမယ်ပေါ့နော်ဒါကျွန်တော်ချက်ထားတဲ့ဟာရဲ့တဝက်ပဲလီးရသေးတယ်နောက်ထပ်တဝက်ကအိုးထဲမှာရှိသေးတယ်။ဆိုင်မှာဝယ်စားမယ်ဆိုရင်တော့ဒါ200ဘို300ဘို့လောက်ရှိတယ်။ကိုယ်တိုင်လောက်စားတော့မုံနေအောင်စားရတာပေါ့။ကျွန်တော်အဲ့လိုစားခြင်းစိတ်ပေါက်လာပြီဆိုရင်အများကြီးချက်လိုက်တယ်မုံနေအောင်စားပလိုက်တယ်။နောက်ထပ်3လလောက်နေမှစားခြင်းစိတ်ကပြန်ပေါ်လာတယ
ောင်းတယ်ကြားတယ်ညောင်းတော့ကောင်းတယ်အဲ့လိုမျိုးလေးဖြစ်ဖြစ်ဖြစ်ပဲဖြစ်အောင်ကြောင်းမယ်ဘာမှမဖြစ်ဘူးလေ